အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလေးဆရာငယ်ရဲ့ကိုနေသားလေးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာအလုံးစုံသမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ဟောဆရာကြီးဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာအခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာလိုက်ရန်ဆရာလေးလည်းလှုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာစတေသားကြီးများပါကဲဆိုတော့2023 3လပိုင်းမတ်လတလတာအတွင်းဆရာငယ်ရဲ့ဇန်နေသားသမီးတွေအားလုံးဒီရက်လာအတွင်းမှာဆိုရင်တော့မိမိတို့အနေနဲ့ဇန်နေသားသမီးတွေရဲ့ကန်ဆာတာစတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာအသေးလေးအများကြီးပြပါတယ်ခင်ဗျာတော့ဇန်နေပါတယ်ဆရာဟောတာကမှန်တယ်တော့အရှိတော့ပြောတာကဘုရောမဟုတ်ပါနဲ့ကဲဆိုတော့ဇန်နေသားသမီးတွေကဒီရက်အသုံးလာပိုင်းအတွင်းမှာဆိုလို့ရှိရင်တော့မိမိတို့အနေနဲ့ဖြစ်ရှင်တဲ့ဆန္ဒတွေများနေတယ်နည်းနည်းလေးမိမိတို့ရဲ့ဖြစ်ခြင်းတဲ့ဆန္ဒလေးတွေကိုနည်းနည်းလေးချော့ပေးဖို့လိုအပ်တယ်เนาะမိမိတို့ရဲ့ဖြစ်လို့တဲ့ဆန္ဒတွေအရင်ဒီအာတန်နေပြီးတော့เนาะလိုချင်မှုဖြစ်ခြင်းမှုတွေမဖြစ်လို့စိတ်တိုင်းမကြနေတော့ကာလဖြစ်တယ်တရှိမှာတော့မိမိတို့အနေနဲ့ဇန်နေသားသမီးတွေဟာဒီရက်လာအတွင်းမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့အထူးသဖြင့်ကျန်းမာရေးနဲ့ပတ်သက်ပြီးတော့နှလုံးနဲ့ပတ်သက်တော့အသက်ရှူကြတာမျိုးမောပန်းတာမျိုးတွေကြုံရတတ်တယ်ရင်ဘတ်တွေစွစွအောင်တာမျိုးပိုက်တွေစွစွအောင်တာမျိုးတွေတော့ခရုဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်เนาะတော်တော်စွစွဝဝတော့မရှိဘူးတိုးတော့အသက်56 60အထက်တည်တော့နည်းနည်းလေးပုံမှုခရုဆိုင်ပေးရမယ်စနေတွေဟာလက်ရှိမှာအတွေးလွန်နေပါတယ်အတွေးလေးတွေချော်ပေးပါစံနာတွေလွန်မှုနေပါတယ်ချော်ပေးပါထို့အတူပဲအချိန်တန်ရင်ဖြစ်လာမှာပါတပ်ပိတတကာမတကာဆိုတဲ့သဘောအတိုင်းပဲเนาะမိမိတို့ဟာအချိန်မတန်ရင်လည်းဘာမှမဖြစ်လာပါဘူးဟုတ်လားကိုကကြိုးစားတလောက်ကံကမစွမ်းရင်လည်းစံတလောက်တော့ကိုကြိုးစားခဲ့ပါတယ်ဆိုတာလေဟုတ်လားဆိုတော့ဦးတည်တဲ့ရှင်လေးလိုပဲဖြစ်တတ်တယ်เนาะဆိုတော့ထိတ်ဆုံးတိမရောက်ခဲ့ရတော့အလေလက်တော့မကပါဘူးဆိုတာလीเนาะအစကနေအောင်မှန်နေစရာလေကျေးဇူးတင်ပါတယ်အဲဆိုတော့ဟိုထိတ်ဆုံးတိရောက်ဖို့ဆန္ဒရှိရောက်ပါလိမ့်မယ်တိုးတော့ဖြစ်ရှင်တဲ့ဆန္ဒကိုတော့အရန်ကြီးအားကွန်ခွန်ဆိုင်လိုက်တဲ့အခါမလိုအပ်တဲ့ဘေးထွက်ဆိုးကျိုးလေးတွေဖြစ်တတ်တဲ့အတွက်အတွေးလေးတွေချော့ပြီးတော့စိတ်လေးကိုမတင်တာကိုလိုအပ်ပါတယ်ထို့အတူဇနီးရဲ့ဇယိုက်ကိုကတစထိုးဖြစ်အောင်လှုပ်တတ်တဲ့အကျင့်ဇယိုက်လေးတွေကြီးတဲ့အတွက်လည်းတယူတန်အစွဲကြီးတာလေးတွေနည်းနည်းလေးချော့ပေးဖို့လိုအပ်ပါတယ်အိမ်တွင်းရေးကိစ္စမိသားစုကိစ္စလုပ်ငန်းကိစ္စသားသမီးကိစ္စလေးတွေမှာဘိုးဟာတယူတန်အစွဲကြီးတာမျိုးဘူးဆိုဖယုံမတိဘူးဆိုတော့လူမျိုးလေးတွေလည်းဖြစ်နေဒီလိုဆုံးဖြတ်ချက်လေးတွေကိုလည်းတင်းခံနေတတ်တဲ့အတွက်အရှာမိသားစုဝင်လေးတွေမှာနည်းနည်းလေးစိတ်လေးအနှဲငယ်လေးမချမ်းမြေ့ဖွယ်လေးကြီးတဲ့အတွက်ကိုကလည်းအသက်အရွယ်ဆရာရချော့ပြီးပို့လေလူမကြောင်ဆရာကထပ်တော့မှလည်းဒါဆိုရင်ဆရာဒါမျိုးပြောရင်ကိုစနေနေ့တော့ပေါ့ပေါ့လို့ပြီးတယ်နော်ဒီလားမိမိတို့ရဲ့ဆန္ဒတွေကိုသားသမီးကိစ္စတွေသမီးကိစ္စတွေเนาะမိမိတို့အနေနဲ့ညီအကိုမောင်နှမအဖွဲ့အစည်းဆွေမျိုးကိစ္စတွေမှာတယူမတန်ဖို့လိုအပ်ပြီးတော့နားလည်မှုချီချီလိုအပ်ပါတယ်ဆရာပဲတရှင်းဆိုပြပြီးတော့လေเนาะဆရာပဲတရှင်းဆိုပြရင်ဘေးနဲ့ဆရာဆရာငယ်တရှင်းဆိုပြရင်ဗိတ်သိမ့်သွင်းတယ်လို့ဖြစ်သွားလိမ့်မယ်เนาะဆိုတော့တရှင်းအဆိုးဆိုတော့ဆရာဗိတ်သိမ့်သွင်းရအောင်ဆိုတော့ကြီးပြောင်းနေတော့အဲဆိုတော့ကောင်းပြီဒါပြီဇနီးသားသမီးတွေကလက်ရှိမှာအရာရာထင်ပေါ်ကြော်စောမှုတွေကြုံနေရတယ်အဆိုးပင်ဖြစ်စေအကောင်းပင်ဖြစ်စေထင်ပေါ်ကြော်ကြမှုတွေကြုံရတဲ့အတွက်အဆိုးပေါ်အကောင်းကထင်ပေါ်ကြော်ကြမှုတွေရရှိနေတဲ့အတွက်အဆိုးတွေကိုလျှော့ပြီးအကောင်းတွေကိုဟိုပုံမို့စူးစမ်းရုံးကန်ပြီးတော့ဆောင်ရွက်တင့်အထူးသဖြင့်ဘာဝင်ကျင်မှာတပုတ်လေးလွင့်ပြောခိုင်နေရတာမျိုးတွေလူမှုရေးကိစ္စမဟုတ်မှန်ယူဆွဆွဆွဲတာမျိုးလေးတွေမိမိရဲ့ဟာလာမိသားစုဝင်တဦးတယောက်ကိုမဟုတ်မှန်ကိစ္စလေးတွေပြောဆိုတာမျိုးတွေကြောင့်စိတ်အနှဲငယ်ချုပ်အပ်တတ်တယ်အထင်လွဲမှုခံရတတ်တယ်တို့တို့တို့အနုပညာကိစ္စထင်ပေါ်ကျော်ကြားမှုကိစ္စလုပ်ငန်းကိစ္စယာရုကိစ္စအဝဝလုပ်ငန်းအောင်မြင်ပြီးသူများနေတူအောင်ထင်ပေါ်ကျော်ကြားမှုဖြစ်နေတဲ့အတွက်ဘာနဲ့တူတယ်လဲဆိုမုံမြင်တဲ့တိုင်းတတ်နိုင်ရင်ဖျားရောက်ဇိုးတယ်လို့ပဲဟာလာဖြစ်တတ်ပါတယ်ဒါကြောင့်အရာရာကိုဖြည့်ချင်းကောင်းစားမနေပဲတောင်းခိုင်းအမှားတော့မယ်ဘာဝင်ကြီးကိုပြုဆိုင်ပဲမိမိပြီးအောင်လှုပ်ဆောင်တာကပုံမှုအကျိုးပြုအကျိုးဖြစ်အားသာစေပါတယ်ငွေကြေးကိစ္စတွေမှာအမှန်တန်ကောင်းမွန်အားသာတဲ့အတွက်ငွေကြေးကိစ္စတွေပြောဆိုပါဒီငွေကြေးဆိုင်ရာစတူလုပ်ငန်းနေအားလုံးအကျိုးလုပ်ငန်းကိစ္စအထည်အလေးကိစ္စစနေရောက်မှလိုင်းရတက်ရှင်လုပ်ငန်းကိစ္စငွေကြေးကိစ္စအထည်အလေးကိစ္စစာချုပ်ကိစ္စအလုပ်ပိုင်းကိစ္စအရာရာအားလုံးကောင်းမွန်တိုးတက်ပြီးတော့အဆင်ပြေပါတယ်တိုးတော့မိမိတို့အနေနဲ့ဒီနေရာမှာကြယူဆိုင်ရမှာ
မိမိတို့ရဲ့လုပ်ငန်းနဲ့ပတ်သက်လို့ဖြစ်ရှင်နေရတဲ့အရာတွေကိုကြိုတင်ထုတ်ဖော်ပြောတာမကောင်းမင်းနဲ့မိမိဖြစ်ရှင်နေရတဲ့အရာလေးတွေကိုကြိုထုတ်ဖော်ပြောလိုက်ရင်အဲ့ဒီအကျံစီတွေဟာအပြအယုံလေးတွေပေါ်လာတတ်တဲ့အတွက်ဂယုဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်။ဒါကြောင့်ဖြစ်ရှင်နေစံနာတွေကိုရှင်းပါတဲ့မှာပဲထားပါထုတ်ဖို့မပြောဘူးလိုအပ်ပါတယ်။အပြစီပေါ်လာတတ်တယ်ပေါ
swim you dajin lady dong, pianai. Sit dog up, beat up, you lady. Katogasa, tweet two, tweet so, Katogasa, lady piao. Long so, in the Kayata de Edward, same name in the other de Edward. Mimi ya nisaya swim you good up. Swim you good up, blue piano, siya, nine piani. Nanelli, three tabiosu, some yabu, you are party. Lungari Shima, Ganata, Kamuni, Miana, Puinlan, Timboni, the party. Mimi go, robust look, the Kayata beauty. Mimi got robust look, China city. Chow Mimi road and in a Mimi Chatomia, no go to Hala Shikwin Ban, Townsend, you yaji from your life. Surat Miana Puinlan, Timbo, Jojamuni, Yashima, Lame. No, Alaba Yiana Patai, Miana Matin, no shore, so we have to mute in a Jonguya Tapare. No, Surat, Dil Beauty, Jonguya, the Nedra, Miana Puinlan, Atabi, Gandia, Tapan, Yashi, Sivare. Nagua Masondo abuji leko on the Yazava, son of the Yazava, we know. Sura, son Janabaso in some of Makunam, you should say, I shall be on a matter. So, get Sura call me. The Mizari and Nineva, Mimido Nine, Alla, Ashima, the only day out, the Unedu, Alla, Lashimaro, Nale Muchine, Shinsa, Nidonale, Mamma Hopin and Matemape, Alla, who away and tap like, who wear shell like, who wear call like, never, Alla, the only day out, Unedu, or Yampy like, Pian shell like, Piani, Tabiso, Super Wapa Mamashima. In a few sisters, Latta, Megalabu, and sister, I make a sari, Machi, two Savia, Losavia, Akam Sibio, sister, Latta, Megalabu, Nalla Bama, the US, Swedo Yalilo, Yajang, in a few sisters. Kongjang, Siaga, a jammy, Lumare, Dajamu, a shimaro, Lumede, Mizari, Ada Kong, Sibare. Longan and Bataluci, Sabisi Gisari, Satago Gisari, go by Saint Punjala, Losama, Alagon Piside, Lava Yari, at a lay Lumande, Alu Kong, on I shall Sujemitia, a chupe, Nanganjaka Yituan and Batalu, Nesan and Batalu, Lumiochai, a talk with Yashida Muri, Dane, Yahoma. Piang to come of his way, time it. Mimitko, Ganatayan, a Shataneka, Taku, you are muted, a Shataneka, Mimiko, Jubi, I'm muted, Joma Palame. Told Mimi, the Bella Tatami, near you to do yet, Akuni, Yashi, Sibalame. Tatami, yet Tatami, a cheese, yet, see Toka, Bimu, Lady, and Nanga, Shule, Polaramu, Tatami, a cheese, say Jim or say Moya, Losan Tatoka, muted, say Damija, muted, let Joma, I got it. Vidazu, and you in a battle, Usam Yamatoka, Lapid. To do it, Midasu ain't doing a piano. I should not let him lead it. Let the manachin sign out yonder. The young, yes, we do. Demma will lead the name of Jumatabari. I took the pen. Ain't no yamas, we know. Ne swim your jump, to swim your jump, to the swim your jump, to jump, ne jump, to ha jump, ne ha jump, lay muri lonely in a bed. Piatana, Tatami Kisan jump, chissy, or as swim you touch Kisan jump, chissy. Shinanga, way, Jana, Susu, Shiva. Mimidoya, Longani, Naboga, Longani, SMB, Kaket, Jadani, Dijare, Makoni, Ataika, a sea, and in a pusa, Taika, Chini, Kantaya. Tajamalo, the attack Kaidigan is gentle, part of Liba, Damu, Nisayasia, Namakuta, kind Liba. Todu, Mimi, Yonjimu, Tundango, Gozapu, Mimi, Liza, Yadon, Matema, Totu, Murik, about the mates with this Yadama, Aji, Gary, Luji, Luka, Hansa, Link, Dado, Kalapi, Edward, Dilama, Tadidabu, Sangaya, Luba, Pari, Sanin. I do the bin. Mimi, Bada, Isa, Yakisa, Muri, John, Lingano, Susway, Damu, Yusu, Damu, Lumi, Sayakisa, Masusway, Yusu, Damuri, John, what the dead one, you sign, Sinjabi. Yaru Longangane Patai, a tal Luji di Ma P. Abiramu, Saini, Alu Damu, Don Abiramuri, Jomata de Adwa, Mimiha, Jong Twa Twa G. Chenna City, Malochin, City, Jetan Chenna City, People Lassi Bari, Toto, Mimione, Alo de Shane, Dure, Lode, Yashi, Sinai Bari. Todu, Muji Sayama, Alaba, Yi, Alagon, Jomia, Yerana, Saint Shuing, Yerana Pramia, Tatami, Asasidari, Wenlata Tokalane, Longane, Winchena Kakaujani, Yashi, Siba Lime. Todu, Dwingon Tragoni, Yangoni, Gonside, San Longani, Sasaya, Ju Bibiaka. Balolo, a semabia, Sani, Datami, Jaljali, Chiraka, Jesse, Mimido, Datami, was Saint Damaja, Hola, Kanono, Kaa, Piani, Damuri, Gambun Labun, Mimi, Messi, and Mimiti, Sani, Datamido, Digalaha, Dilaha, Jehan, Sadaya, Puguin, Sadaya, Uzi, Sadias, Wellaka, Takego, Data, Olo, Gentalo, Kongi, Todu, Mimi, in David Jesse, Lokanaba, Dia, Jehan, Wedamu. Go in, you are, do you look case up? Udo, never tapido. The Mahogen put the lava limit.
ဒီနေရာမှာအခွင့်ကောင်းဆရာထပ်ပြောပါမယ်။ငါကကကြောက်ကြဆိုတာလည်းအဆိုးရှိတာပေါ့။ငါကကစိုးလေယောက်ျားလေးဟိုပူရီတဲ့ချုပ်တဲ့ယောက်ျားလေးချိပါလိမ့်မယ်။အဲ့ဒီအခါအဲ့ဒီယောက်ျားလေးရဲ့ဟာလားအဲ့ဒီယောက်ျားလေးရဲ့ဟာလားအစင်မပြင်းမှုတွေဟာလား။ဟိုစိတ်တော့ကပြင်းမှုတွေပျောက်ချင်တာပါဆိုရင်တော့လက်ရှိမှာဟာလားဒီရဲ့ပျောက်ချင်တာပါဆိုရင်တော့လက်ရှိမှာဒီရဲ့လာအတွင်းမှာမိမိတို့
sih mungkin hampir beli lagi, tapi ini juga terlalu jauh balik. Boroh tu, boroh yang nasi ya, nak kalau di bini tak bahannya adu apa ni, alu beli kaya tak apa ni, no kayu sains sini bebo, luar apa ni. Mimi ini masuk piat tu, tabu hawan tu, tabu atau mabiu tu, tabu ni, mije asuk ni, abu tu kau tahu tuju dia, oh asuk dia asuk, pon asuk, sabi si asuk, malu atau malu dia asuk di sini, sampai beli lagi, sampai beli lagi, pay ni dah lari, piang pun malai me. Adu tapi dia lah adu mah, adu busy dia, hala. Aku busy dek ayah, aci ban susu ayah, mimi aduh kang kau bi, aku busy barai. Kau bayar longan ni saat yang lalu dah tu dek ayah umur biu mulu sama dah. Pama segera jasa ni ada cakap macam si babu, wujud kisah biasa suka kisah, ni nak buat lah mubi. Pisah doa ya, pisah lalu ya. Aku bi doa ni dah ni ni, dan ni lah tata mili. Tuh, ingat tata mili ni dua pan, lupa ini kau mali. Aku mabi dek, ni dah ni ni suri no mimi doa ni ni. Tauja tata mili ni dua pan. Lalu makan mabu. Tunya tahu leh ya, mari. Tunya aku tu pasti aju kau lagi pada tahu tahu terbiar. No, solo tu dua asas saya ya. No, hala aju mabi deh. Ajau ni hasil ini no. Atayang, ayang ni cawbi wa. Atayang, ayang. Nada kuga. Mimi do ni. Ajaya awam yang simpi tu dah siang tu. Aju bi deh. Kena agiari ni ne. Tung kena, ngah kena, si kena, kone kena aju bi barai. Aju bi to. Ajau ni ni ne. Cetui ya, asing ya, awa yang aju bi barai. Cui, wenda barai. Pansi besi ala gong cawu ni aja nari asas aja ya ka sange sapi siri alo muda pare mulu le kau mare mimi lo nenek lase besi de ayam puri boka de ayam kuk besi le de mui nami ulas awang ya ramu le cuma pare om aju pi de hala aju pi de aja ribi oh di la ada mah lo yang mubi mui sawang juat de akarai mah mimi ye hala oh aja si de awang mui tamia pu adua mimi ye lapa wahu jimui nanta amui nanta sepian biro lako Jangan tiru itu apa. Amoi nada sepian, mimi yang lagu, jadi amoi nada sepian, sepian bila ah, lagu, doja, itu apa. Tahu ini awam jenis itu dah sini yang siapa lagi. Asas saya ya, ada yang pilih dulu ya, mesui ini ni. Asas saya ya, ada yang pilih tapi asui. Mahatamaya tu, ada yang lebih apa. Panaya umi amal esok, sedaya umi amal, justru buat apa apa. No, nak awam nampi ada pensang jual yang apa. Infaya mana siapa, mati mana si toka yang betul. No, tu dua, nado kuga, nasi panen pada ini tidak ada mah. No, seni ni ha, taisa petang sa, dasa dia le miare seni, hala. Tu dua, nasi panen jadi seni sura, nasi pan halau buang ni ya sebab apa? Asimbi awam yang tudat siang tu dia dah lalu, asimbi siang seni data miliar ni nene. Awam yang mune tudat mule, ya si sebab apa? Mui pelah tak kuga mah biasa, yoyo pelah tak kuga mah biasa, no. Oh, tidak mama, hala, pau pau so. Papa aku beli orang, papa aku beli orang, jujur papa aku, hala, aku jenis tasi telai pak, papa aku tasi, ataka lizer so si lizer, ataka lizer dia so lizer dia nasi so aku nasi te, te bida ka, te dia karang tak te lah, aku te lah, nama tata apa kau ada apa, hala ada, teman tamu tata sula, ayam yuliu, aku hala te bida ka, di luar aku jenis te bida ka, nak aku kah, hari papa so, papa te lah le, papa te lah le, kali dia mau. Mia suami aku tu, tapi dia kata tahu ye nak kau ni bandar syarikat mana boleh bila bandar syarikat mana bapa utas si tenado kuat tahu doy nak kau ni mia suami aku ibu iba, tapi soalnya awam yang jenis itu tak sini asas ayah ya, jasi dia kata kan kau muli jasi balik me, ayah ya itu tak sini ya, nak sampai ini tu, no, ala seni dah tak milih tu, ada tak, jadi ani ne, ini tu ye semua dia muli, ini tu suku muli, si dia kata. Midasu ni, silong piacah ni ramu lili, hala, aku asing mabih mungkin jong ni deh, midasu ni ya tuan, asing bi awmi awlu, engduan ini masuk mungkin ya sini deh akak, kain mabato pangkuan itu kuma, kain mabato pangkuan itu kuma, maka pilih ni, mimi aci engdari ya, nama ibu jisen ni lagi dan si biji bawa, uah, muda mian mani, hala, taka, kopiu, tamiga. Mawen di lomio dansi biru asing lagi dansi hidup apa? Ma udo aw uu koko dodo nazar tez yang berubah ni. Oh tez yang terpasu ni uau ni do berdu ta ji berdu tangai berdu tala berdu di lomio di dansi biru tez apa? Asing lagi. Tasyo ini mita su biasi yuyun itu tu ini itu biawasi kedu pini dia kuali ko balu apa mulai suruh mimiro ni ni. Hala mimiro ni ni plastik juli ni biasi tapi tegli ni biasi. Ini nayang tahun tadi ya, amir tadi ya, makat habis bang.
စင်မပြူးတွေပြည်လဲအောင်ရင်တိုးတက်သွားပါလိမ့်မယ်ကဲဆိုတော့တလာလို့လှူပါမလားတဲ့ဝင်းနေမှာလှူလှူဆန္ဒရှိတယ်လို့လှူလို့ရပါလေခင်ဗျာတော့အောင်မြင်အစီအပြေမှုလိုအပ်ပါလေကဲဆိုတော့ကောင်းပြီအရာရာအဆက်ဆာအရာရာစန္ဒီသားသမီးတွေအားလုံးအောင်မြင်မှုပါပါတရဖူဆောင်းပါစီကြောင့်ဆရာကဆူတောင်းပေးပါလေဆရာငဲမိပါလေဆရာငဲနာပေးတဲ့မိချင်းရင်ခွန်ကို၃ည၂ကို၃ည၄တက်ချောက်ဖိုက်ပါမှာဆက်ပြီးမြင်များနိုင်ပါလေဆိုတဲ့ကြောင့်ဆရာကပြောနေဆရာငဲမိပါလေတော့ထလာစန္ဒီသားသမီးတွေအားလုံးအောင်မြင်မှုအပေါင်းတရဖူဆောင်းခါညောင်းပါစီကြောင့်ဆူတောင်းပေးလိုက်ပါလေကျေးဇူးတင်ပါတယ်ခင်ဗျာကဲဆရာငဲမိပါလေဒါကတော့ဆရာတို့ဆရာလည်းမောသွားပြီเนาะဆရာလည်းမောသွားခဲ့လားဆရာငဲမိပါလေဒါကတော့ဆရာ2023မတ်လ3လပိုင်းတလားဆိုဖြစ်တည်တတ်တော့ရှောင်းရံနဲ့ကန်စာတာကန်ချမဟောစတန်ကိုရွတ်ဖတ်ပေးရဖြစ်ပါလေဆရာဟောတဲ့ဟောစတန်ဟာရှည်ကောင်းရှည်ပါလိမ့်မယ်မြားကောင်းမြားပါလိမ့်မယ်ကြံ့ကြကောင်းကြံ့ကြပါလိမ့်မယ်မိတ်ဆွေတို့နေသားတွေကိုရောက်ဖို့အတွက်နည်းနည်းလေးကြာကောင်းကြပါလိမ့်မယ်သို့တော့ဆရာရဲ့ရည်ရွယ်ချက်ဟာဒီကလာမှာလူတိုင်းခက်ခဲကြက်တဲနေတဲ့ကာလဖြစ်တဲ့အတွက်လူတိုင်းခက်ခဲကြက်တဲပြီးအဆင်မပြေသူတွေများတဲ့ကာလဖြစ်တဲ့အတွက်မိတ်ဆွေတို့ဟာမလိုအပ်ဘဲဘီရင်ကြီးမှုငွေကြီးမကုန်အောင်နေရနေအောင်ဆရာကပြည့်ပြည့်စုံစုံဟောကြားပေးတာဖြစ်ပါတယ်လိုအပ်မှသာပြီးပါမလိုအပ်တဲ့အရာမျိုးတွေကိုဆရာရဲ့ဒီရက်လိုက်မှာပဲဆရာငယ်ကိုယုံကြည်တဲ့မိတ်ဆွေတို့အားလုံးဆရာကိုရက်လိုက်မှာပဲကြည့်ပြီးတော့ရက်တရားလေးတွေနဲ့ပြည့်ပြည့်စုံစုံအစီပြီးသွားအောင်တွန်းတယ်လိုအပ်မှမေးဖို့နဲ့မလိုအပ်ရင်မမေးနဲ့ဒီလိုက်မှာကြည့်နေရတယ်ဆိုတဲ့အကြောင်းရည်စူးပြီးတော့မိတ်ဆွေတို့ရဲ့အပေါင်းငွေတွေမကုန်ခံလေအောင်မိတ်ဆွေတို့အတွက်ပင်မခံပြီးဆရာရဲ့မိဘတွေအတွက်ပင်မခံပြီးကျွန်တော်ကြောက်အောင်ဟောရတာပါခတ်တူတူခေါင်းစဉ်ပတ်တန်းနဲ့ဟောတတ်ပါတယ်ဆိုတဲ့အကြောင်းဆရာတောင်းပြောလို့ပါတယ်ဒါကြောင့်မိတ်ဆွေတို့အားလုံးအဆင်ပြေအောင်ဒီတိုးတက်လို့အကျိုးရပါစေဆရာတို့နောက်ဆုံးမေတ္တာတုံဒီတစ်ခေါက်လောက်နဲ့အားလုံးကိုမေတ္တာပို့ဆုတောင်းပြီးကျားတို့ကုသိုလ်ယူလိုက်ကြရပါဘူး။လူတရာဖရာအကြောင်းကိုကြောင်းနိုင်အကြောင်းပြန်မတင်ပြပါလား။ဆရာရဲ့တပ်ပုံလေးတွေမှာထောက်ကြည့်ကြည့်တပ်ပုံရစီနော်။လူတရာရဲ့အကြောင်းဆရာရေးထားတဲ့ဒီပဲအတွက်သုံးတာတော့ဘယ်လိုသုံးတာလဲဆိုတော့လူတရာစေဖျောင်းနိုင်တဲ့အဆောင်လက်ပတ်ရှိပါလေ။လူတရာစေဖျောင်းနိုင်ဆိုတာမိတ်ဆွေတို့အလိုရှိတဲ့အရာကောင်းကျိုးလိုရာဆန္ဒမှန်တယ်များလို့ဆရာ။အစဉ်ပြေရန်စမပတ်ထားတဲ့ဖျောင်းနိုင်ဖြစ်ပါတယ်။ဒါကြောင့်ဖျောင်းနိုင်ဖြစ်ပါတယ်။လက်ပတ်ကြတော့ကံပွင့်လက်ပွင့်စီပြီးမျက်နှာပွင့်လန်းစေရန်အတွက်အဝါရောက်ရှိပါတယ်။အတိုက်ခိုက်လုပ်ငန်းတွေမှာမရှိရှိစေရအတွက်ဖြစ်ပါတယ်။သို့တော့လူတရရဲ့စီပြောင်းနိုင်တဲ့အဆောင်လက်ပတ်ကိုဆရာတို့ကတစ္ဆာဆိုပြီးရရတဲ့အတွက်မလိုအပ်တဲ့သူမပေးဘူးဆိုတဲ့အကြောင်းနဲ့လူအမှမှားပါဆိုတဲ့အကြောင်းဆရာပြောလို့ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အကျွေးကြအိဆန်ညာမင်းတိစီခိုင်းတော့ဆိုတော့စမတချက်ရအောင်တစ္ဆာအထက်ထဆိုပါလို့ပါကျေးဇူးတင်ပါတယ်။